မင်္ဂလာပါခင်ဗျာမြန်မာတန်ရဲ့ရုပ်မြင်သံကြား MRTV ကနေပြီးတော့အပတ်စဉ်စီစဉ်တင်ဆက်ပေးနေတဲ့မျက်မှောက်ရေးရာသုံးသက်ဆရာအစီအစဉ်ကကြိုဆိုပါရခင်ဗျာဒီတစ်ပတ်မျက်မှောက်ရေးရာသုံးသက်ဆရာအစီအစဉ်မှာဆိုလို့ရှင်တော့ဒီရွေးကောက်ပွဲဆိုင်ရာပြည်သူ့လှုပ်ရှားမှုအဖွဲ့ Base ကနေပြီးတော့ဒါထုတ်ပြန်ထားတဲ့သဘောထားအမြင်စစ်တမ်းတစ်ခုဖြစ်တဲ့ဒီနိုင်ငံသားများရဲ့ဒီမိုကရေစီမျှော်မှန်းချက်ဆိုင်ရာသဘောထားအမြင်စစ်တမ်းပေါ့နော်ဒီအကြောင်းအဲ့စစ်တမ်းကိုထုတ်ပြန်ထားရတဲ့ရည်ရွယ်ချက်နဲ့အဲ့စစ်တမ်းမှာဘလို့တွေးရှိချက်တွေကိုဒါဖော်ပြထားတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါ Base အဖွဲ့ရဲ့ဒီအမှုဆောင်ဒါရိုက်တာတဦးဖြစ်တဲ့အဲကိုဆိုင်ရဲကျော်စွာမြင့်နောက်တစ်ခါဒါစီမံကိန်းအစီအစဉ်မန်နေဂျာတဦးဖြစ်တဲ့ဦးဟန်ဆိုးထွန်းတို့ကိုကျွန်တော်ဖိတ်ခေါ်ပြီးတော့ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါအကိုတို့ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဆိုတော့ဗျာကျွန်တော်တို့ဒါအဲ Base ကနေပြီးတော့ဒါမကြခင်ရပ်ပိုင်းပြီးခဲ့တဲ့ရပ်ပိုင်းကပဲဒါထုတ်ပြန်လိုက်တဲ့ဒီနိုင်ငံသားများရဲ့ဒီမိုကရေစီမျှော်မှန်းချက်ဆိုင်ရာသဘောထားအမြင်စစ်တမ်းပေါ့နော်ဆိုတော့အဲ့ဒီစစ်တမ်းမှာစစ်တမ်းကဘယ်လိုစစ်တမ်းမျိုးလဲဆိုတာကျွန်တော်စပြီးတော့သိချင်ပါတယ်ခင်ဗျာကိုဆိုင်အရင်ပြောပြပေးပါခင်ဗျာအာဒီလိုပါကျွန်တော်တို့အစိုးရစစ်တမ်းကလည်းဒီနှစ်နှစ်ရှိပြီဒီအစိုးရ2015ရွေးကောက်ပွဲပြီးမှာနောက်ပြီးလွှတ်တော်သက်တမ်းကလည်းအခုဒါဆိုနှစ်နှစ်ရှိပြီဘီလိုပြောအကြံပြင်ပြောလို့ရတာပေါ့လေဆိုတော့ဒီလက်ရှိအာဏာရနေတဲ့အစိုးရကလည်းကျွန်တော်တို့ဒီ message ရင်းကာလမှာသူတို့ပေးထားတဲ့ဂရီတွေရှိတယ်သူတို့ဘာတွေလုပ်ပြီးမှဆိုတာရှိတယ်နောက်လွှတ်တော်အနေနဲ့ရောကျွန်တော်တို့ဘာတွေလုပ်မှဆိုတာရှိတယ်ဆိုတော့ကျွန်တော်တို့အနေနဲ့သူတို့ဒီချမှတ်ထားတဲ့နိုင်ငံရေးခေါင်းဆောင်တွေမူဝါဒချမှတ်တဲ့သူတွေနောက်ပြီးတော့မှဆုံးဖြတ်ချက်ချမှတ်တဲ့သူတွေချမှတ်ထားတဲ့စီမံကိန်းတွေရှိတယ်ဒီစီမံကိန်းတွေဟာတကယ်လက်တွေ့မှာနိုင်ငံသားတွေမျှော်မှန်းထားသူဖြစ်လာမဖြစ်လာဆိုတော့ကျွန်တော်တို့ဟိုသိကျင်တယ်ဆိုတော့ဒီစီမံကိန်းချမှတ်တဲ့ကစီမံကိန်းရဲ့ရွေးချယ်တွေရှိမှာပေါ့လေဒီစီမံကိန်းရဲ့ဒါတွေရမှာဆိုတော့ရှိတယ်တကယ်လက်တွေ့မှာရောနိုင်ငံသားတွေမျှော်မှန်းတဲ့အတိုင်းဖြစ်သလားနိုင်ငံသားတွေလိုအပ်ချက်နဲ့ကန့်ညီသလားဆိုတော့ကျွန်တော်တို့အဲ့ဒါပေါင်းကူးပေးကျင်တယ်ဆိုတော့အဓိကတော့ဗျာဟိုနိုင်ငံသားတွေအတန်ကိုကျွန်တော်တို့ယူမယ်ယူပြီးတော့မှလက်ရှိဖြစ်နေတဲ့ဒီလက်ရှိရှိနေတဲ့နိုင်ငံရေးလူမှုရေးစီးပွားရေးပေါ်မှာနိုင်ငံသားတွေအမြင်သဘောထားတွေလိုရှိရဆိုတော့ကျွန်တော်ပြောကျင်တယ်ဆိုတော့ဒါရက်ဖက်ဖွဲ့စည်းအနေနဲ့ဒီဆုံးဖြတ်ချက်ချမှတ်ခွင့်ရတဲ့သူတွေမူဝါဒချမှတ်တဲ့သူတွေနဲ့နိုင်ငံသားတွေပေါင်းစည်းပေးရမယ့်တာဝန်ကရက်ဖက်ဖွဲ့စည်းတာဝန်ဖြစ်တယ်လို့ကျွန်တော်တို့ခံစားရတယ်။အဲဒါကြောင့်မို့ကျွန်တော်တို့ဒီနိုင်ငံသားတွေအတန်ကိုကျွန်တော်ပထမအနေနဲ့ကျွန်တော်စုပြီးတော့မှဒီတာဝန်ရှိတဲ့သူတွေကိုဟိုတင်ပြမယ်ဆိုရွေးချယ်နေကျွန်တော်ကောက်ဖြစ်တာပါ။ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျ။ဆိုတော့ဗျာဒီသဘောထားစစ်တမ်းကိုဟိုကိုတို့အနေနဲ့ဒါဘလို့မျိုးဒါကောက်ယူခဲ့လဲဘလို့နည်းပညာတွေကိုအသုံးပြုပြီးတော့ကောက်ယူခဲ့တာလဲပေါ့နော်။အဲ့ဒါလေးလည်းကျွန်တော်သိလို့ပါတယ်ခင်ဗျာကိုဗျာ။အာဟုတ်ကဲ့ကျွန်တော်တို့ဒီစစ်တမ်းကိုကောက်ယူတာတော့ဒီနီးစနစ်အရာပြောမယ်ဆိုရင်တော့ကျွန်တော်တို့တနိုင်ငံလုံးကိုခြုံငုံနိုင်မဲ့နီးစနစ်မျိုးကိုကျွန်တော်တို့ရွေးချယ်ပြီးတော့ကောက်ယူခဲ့ပါတယ်။ကျွန်တော်တို့ပြောရင်တော့စီးရင်အင်းနီးပညာလို့ခေါ်တာပေါ့။ကျွန်တော်တို့အနေနဲ့ကဒီနိုင်ငံသားများရဲ့သဘောထားဆိုတဲ့အခါမှာဒီအသက်18နှစ်ပြည့်ပြီပေါ့နော်ဒီတိုင်းပြည်မှာရှိတဲ့နိုင်ငံသားတွေအားလုံးရဲ့သဘောထားအမြင်ကိုခြုံငုံမိအောင်ဆိုပြီးတော့ကျွန်တော်တို့ဒီလိုစီးရင်အင်းဒီပညာနဲ့တွက်ချက်ပါတယ်အခြေခံကတော့ဒီမြန်မာနိုင်ငံရဲ့ဒီ information unit လို့ခေါ်တဲ့ဒီသတင်းအချက်လက်ဌာနကနေပြီးတော့ကျွန်တော်တို့ဒီကြေးလက်မြို့ပြတွေရဲ့စီးရင်တွေကိုကျွန်တော်တို့ရယူတယ်နောက်မြန်မာနိုင်ငံရဲ့လူဦးရေစီးရင်ပေါ့2014တကောင်စီးရင်ရဲ့လူဦးရေစီးရင်ဒါ18နှစ်ပြည့်ပြီတဲ့လူတွေအဲ့ဒီမှာမှပြည်နယ်နဲ့တိုင်းအလိုက်ပေါ့เนาะကျွန်တော်တို့အချိုးချပြီးတော့စီးရင်အင်းတဲ့တွက်ချက်ရပါတယ်ဒါမှသာလေတနိုင်ငံလုံးကိုခြုံငုံမိတဲ့အနေအထားမျိုးရှိမယ်ဒါအပြင်ကျွန်တော်တို့ရက်ွက်ကြေးရွာပေါ့ဆိုလိုတာကြေးလက်မြို့ပြမှာလည်းရှိတဲ့အတန်တွေကိုလည်းကျွန်တော်တို့ခြုံငုံမိအောင်ဆိုပြီးတော့ကြေးလက်ရက်ွက်ရဲ့အချိုးအစားတွေကိုကျွန်တော်တို့တွက်တယ်နောက်ကျွန်တော်တို့ကြားမတွေကိုလည်းကျွန်တော်တို့သတ်မှတ်ပြီးတော့ကျွန်တော်တို့ရွေးချယ်တယ်ပြီးတော့လည်းကျွန်တော်တို့တွေအဓိကရွေးချယ်ကတော့နီးစနစ်တစ်ခုမှာဒီကျွန်တော်တို့ကောက်ယူခြင်းတဲ့နေရာကကောက်ယူတာမျိုးမဟုတ်ဘူးမေ့ကျင်တဲ့လူတွေကိုပဲရွေးချယ်မိတာမျိုးမဟုတ်ဘဲနဲ့စီးရင်အနည်းပညာအရာပေါ့နော်ဒီဂျာပန်နီးနဲ့တွက်ချက်ပြီးတော့မှကျွန်တော်တို့ဒီနေရာတွေကိုရွေးချယ်တယ်နောက်ကျွန်တော်တို့မေ့ကျင်တဲ့လူတွေမေ့ရခြင်းမဖြစ်အောင်လို့ကျွန်တော်တို့ဒီလမ်းလျှောက်တဲ့အခါမှာလည်းဂျာပန်နီးပညာနဲ့လမ်းလျှောက်တယ်နောက်မင်းနှိုက်ရွေးချယ်တယ်ပေါ့နော်အဲ့လိုနီးစနစ်မျိုးတွေနဲ့ကျွန်တော်တို့ကောက်ယူပါတယ်ဒါမှဒီဗမ်မလိုက်တဲ့ပေါ့နော်စစ်တမ်းတစ်ခုဖြစ်ရေးကိုကျွန်တော်တို့ရည်ရွယ်ပြီးကောက်ယူတာပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဆိုတော့ဗျာဒီကျွန်တော်တို့ရှီမာဒါသဘောထားအမြင်စစ်တမ်းလို့ပြောတဲ့အခါမျိုးတွေမှာဆိုလို့ရှင်ဟိုဘလောက်ဒါဟိုဟိုအမှန်တရားနဲ့ဘလောက်နေဆက်တာလဲဆိုတဲ့ဟာမျိုးတွေကလည်းဒါမိခွန်းထုတ်เสียကောင်းတဲ့အခြေအနေမျိုးတွေလည်းရှိတဲ့အခါမှာအကိုရုရဲ့ဒါဒီသဘောထားအမြင်စစ်တမ်းနေဒီအဲဟိုဘလို့အကြောင်းအရင်းတွေကိုဒါအခြေခံပြီးတော့ဒါကောက်ယူခဲ့တဲ့ဟာမျိုးတွေအဖြစ်ရောအကိုရုအနေနဲ့ဆိုလို့ရှင်ဒါပြောလို့ဘလို့ပြောလို့ရနိုင်မလဲခင်ဗျအဓိကတော့ကျွန်တော်တို့ကသဘောထားအမြင်စစ်တမ်းနဲ့ပတ်သက်ရင်တော့ကျွန်တော်တို့စီမာတိတ်မရင်နေသေးဘူးဆိုတော့ကျွန်တော်တို့ဒီနောက်ပိုင်းမှာပေါ့တွန်းတွန်းကြဲကြဲနဲ့အများပြည်သူကိုချပြတဲ့စစ်တမ်းတွေနဲ့မှဆိုရင်ဒါကျွန်တော်တို့3-4ခုလောက်ပဲရှိသေးတယ်ကျွန်တော်တို့ International Republican ကကောက်တဲ့စစ်တမ်းရှိမယ် Asia Foundation ကကောက်တာရှိမယ်နောက် Asia Barometer ကကောက်တာရှိတယ်ကျွန်တော်တို့ရှိမယ်ပေါ့လေဆိုတော့ပြည်တွင်းမှာတော့ကျွန်တော်တို့အနေနဲ့စပြီးတော့ကောက်တာပေါ့ဆိုတော့အဓိကတော့ကျွန်တော်တို့အဲဂန္ဓာရေး၈ခုကိုကျွန်တော်တို့ကောက်တယ်နိုင်ငံရေး
ခုနကျွန်တော်ပြောသလိုပဲနိုင်ငံရေးအသင်ကူပြောင်းမှုမှာကျွန်တော်အရေးကြီးတယ်ကျွန်တော်နိုင်ငံရေးကောင်းဆောင်နေဆုံးဖြတ်ချက်ချမှတ်တဲ့သူတွေဒါမှမဟုတ်ကျွန်တော်တို့လူရဖက်အဖွဲ့အစည်းအနေနဲ့အရေးကြီးယူဆရမယ်ကဏ္ဍရေးရှိခုကျွန်တော်တို့ကောက်တယ်ဘာမှချက်ကကျွန်တော်တို့ဒီ အစိုးရနဲ့ပတ်သက်တဲ့လွတ်တော်အမှားတွေနဲ့ပတ်သက်တဲ့စွမ်းရည်နဲ့ပတ်သက်တဲ့ကိစ္စတွေနောက်တစ်ခါကျွန်တော်တို့ဒီအစိုးရနဲ့ပတ်သက်တဲ့လွတ်တော်အမှားတွေနဲ့ပတ်သက်တဲ့စွမ်းရည်နဲ့ပတ်သက်တဲ့ကိစ္စတွေနောက်တစ်ခါကျွန်တော်မဲထည့်တဲ့ကိစ္စနဲ့ပတ်သက်တဲ့ကိစ္စတွေနော်အခြေခံဥပဒေပြင်ပြောင်းလဲရင်ငြင်းငြင်းဖြစ်စဉ်နောက်တစ်ခါကျွန်တော်တို့ဒီအရေးကြီးတဲ့ပြဿန
အလောက်လောက်က ဒီပြည်နယ်နဲ့တိုင်းဒေသကြီးတွေမှာဘယ်လိုကောက်ခံခဲ့ရဲဆိုတာတွေကိုအခုလိုပြောပြလို့ရနိုင်ပါဘူး။အာဟုတ်ကဲ့ရပါတယ်။ကျွန်တော်တို့ဒီ2040တကောင်စင်းရာဆိုရင်ကျွန်တော်တို့ဒီ လူတွေ့ပေါ့เนาะဒါရိုက်တွေ့ဆုံမိမြန်မှုတွေကိုကျွန်တော်တို့လုပ်ခဲ့တယ်အဲ့ဒါဟာတိုင်းဒေသကြီးပြည်နယ်ရဲ့ဒီလူဦးရေအချိုးအစားပေါ်မှာမူတည်ပြီးတော့သတ်မှတ်ထားပါဒီရန်ကုန်မှာဆိုရင်ကျွန်တော်တို့ဗန်ရောက်ဆိုရင်ရန်ကုန်ရဲ့လူဦးရေအချိုးအစားပေါ့ကချင်ရဲ့လူဦးရေအချိုးအစားတနင်္ဂနွေလုံးအတိုင်းအတာနဲ့ကျွန်တော်တို့သတ်မှတ်ပြီးတော့ဒီစစ်တမ်းကောက်ယူမှုဆောင်ရွက်တာဖြစ်ပ
ကနေ ပြီးတော့ ဘယ်လို မျိုး တွေ ကိုတို့ ကွဲ ပြား တာ မျိုး တွေ ရှိ မလဲ ဆို တော့ ဟိုပါ ပေါ့ ကျွန်တော် တို့ ဒီ ခက် မှာ ကျွန်တော် တို့ စစ် တန်း ကောက် ယူ တဲ့ ခါ မှာ ခုန ကျွန်တော် ပြော တယ် လို့ ပဲ ကျွန်တော် တို့ တိ ကျင် တဲ့ ကျွန်တော် တို့ လူ ဦး ရေ အမျိုး အစား ရေ သဘော ဓာတ် မျိုး ကျွန်တော် တိ ကျင် တယ် အခု လက်ရှိ မှာ တော့ ကျွန်တော် တို့ တိ ကျင် တဲ့ သဘော ဓာတ် လူ ဦး ရေ အမျိုး အစား မြန်မာ နိုင်ငံ ရေ အသက် 18 နှစ် ပြည့် ပြီးသွား တာ ကိုယ့် ကို နိုင်ငံ သား လို့ ပြော တဲ့ သူ တွေ ရဲ့ သဘော ဓာတ် အမြင် ကို ကျွန်တော် တို့ တိ ကျင် တာ ဆိုတ so, ဲ့ခါမှာကျွန်တော်ပုံမှန်အဖြစ်ဆိုရင်တော့ကိုသိကျင်တဲ့ခုနပြောလူကြီးအမျိုးအစားရဲ့သဘောထားစစ်တမ်းကောက်တဲ့ခါမှာဒီမျက်နှာချင်းဆိုင်တွေ့ဆုံမေးမြန်းတာရှိတယ်။နောက်တစ်ခါတယ်လီဖုန်းတွေနဲ့ကောက်တာရှိတယ်။ဒါကတော့ကျွန်တော်တို့ဟိုတွန်းတွန်းကြဲကြဲသုံးတဲ့နည်းဒါပေမဲ့နောက်ပိုင်းမှာကျွန်တော်တို့ဒီ ID နည်းပညာရဲ့ဖွံ့ဖြိုးလာတာနဲ့မြတ်ကျွန်တော်တို့ online ပေါ်ကနေကောက်တာမျိုးကျွန်တော်တို့နောက်ပြီးတော့မှဒီကျွန်တော်တို့ဒီ email တွေကနေကောက်တာမျိုးအဲ့ဒါမျိုးလည်းကျွန်တော်တို့ရှိတော့ရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့နည်းစနစ်အရကျတော့ကျွန်တော်တို့မျက်နှာချင်းဆိုင်တွေ့ဆုံပြီးတော့မှမေးမြန်းတဲ့စနစ်ကိုကျွန်တော်တို့အသုံးပြုတယ်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာ။ဆိုတော့ဗျဒီစစ်တမ်းမှာပါဝင်တဲ့ဒါအကြောင်းအရာတွေထဲမှာဆိုလို့ကျွန်တော်ဒါလူပုဂ္ဂိုလ်တွေအချင်းချင်းကြားမှာဒါယုံကြည်မှုပိုင်းနေနောက်ပြီးတဲ့အခါမှာဒီယုံကြည်မှုမတူညီသူတွေအပေါ်ကိုနားလည်ပေးနိုင်မှုကိစ္စရပ်တွေပေါ့နော်။ဒီဟာတွေနဲ့ပတ်သက်ပြီးတော့လည်းထည့်သွင်းပြီးတော့ဒါကောက်ထားတယ်လို့ကျွန်တော်သိရတယ်ပေါ့နော်။အဲ့ထဲမှာဒါဘာသာရေးနဲ့ပတ်သက်ပြီးတော့ပဲဖြစ်ဖြစ်ဟိုနိုင်ငံရေးယုံကြည်ချက်နဲ့ပဲပတ်သက်ပြီးတော့ပဲဖြစ်ဖြစ်ပေါ့နော်။ဒီဟာတွေလည်းကောက်ယူထားတယ်လို့ကျွန်တော်သိရတဲ့အခါမှာအဲ့ဒီရဲ့ဒါစစ်တမ်းကောက်ယူလို့တွေ့ရှိရတဲ့အချက်အလက်တွေမှာဆိုလို့ရှိရင်ရောဒီကဏ္ဍနဲ့ပတ်သက်ပြီးတော့အကိုတို့အနေနဲ့ဘယ်လိုတွေတွေ့ရတာမျိုးစက်တမ်းမှာဖော်ပြထားလဲဗျာအဲ့ဒါလေးလည်းအနှစ်ချုပ်ပြီးတော့ကျွန်တော်သိလိုပါတယ်ခင်ဗျာအာဟုတ်ကဲ့ဒီပေါ့လူပုဂ္ဂိုလ်အချင်းချင်းကြာယုံကြည်မှုဆိုတဲ့မိခွန်းပေါ့ကျွန်တော်တို့စက်တမ်းရဲ့ဒါမိခွန်းတစ်ခုပါဒီမိခွန်းကတော့ဒီနိုင်ငံတကာမှာရောနောက်တခြားအခုဒီစစောကကိုဆိုင်ဖော်ပြခဲ့တဲ့တခြားအဖွဲ့အစည်းတွေပေါ့နော် IRI တို့စစောက Asia Foundation တို့ဒီ Asia Barometer Survey တွေမှာလည်းဒါကျွန်တော်တို့မိခဲ့တယ်မီလီမီတာရှိတဲ့အမိကွန်ပေါ့ဆိုလိုတာကတော့လူတွေချားမှရှိတဲ့ယုံကြည်မှုဟာဒီတိုင်းပြည်ရဲ့ဒီဒီမိုကရေစီဝင်းကျင်ပေါ့နော်ဖွံ့ဖြိုးတိုးတက်ရေးမှာဒါအရေးကြီးတဲ့အခြေခံကြတဲ့အချက်ဖြစ်တယ်ဆိုတဲ့အတွက်ဒီလိုစာပေတွေမှာကောက်ခံလေးရှိတဲ့အမိကွန်ပါကျွန်တော်တို့ကဒီပြီးခဲ့တဲ့2016ဒီရွေးကောက်ပွဲအပီကာလာလေးမှာလည်းကျွန်တော်တို့ရွေးကောက်ပွဲအလွန်ကာလာစစ်တမ်းတစ်ခုကိုကောက်ယူခဲ့သေးတယ်အဲ့ဒီမှာလည်းဒီအမိကွန်ကိုကျွန်တော်တို့ထည့်ပြီးမိဖြစ်တယ်အခုစစ်တမ်းမှာလည်းကျွန်တော်တို့မေးပြတယ်ပေါ့เนาะအဲ့တော့အရင် Asia Foundation က2014ထင်ပါတယ်နောက် Asia Barometer Survey ဆိုရင်2015ပေါ့အဲ့ဒီမေးခွန်းတွေမှာကျွန်တော်တို့ရဲ့ဒီလူအချင်းချင်းချင်းယုံကြည်ရသလားလူပုဂ္ဂိုလ်တွေကသတိထားဆက်ဆံရလားဆိုတဲ့မေးခွန်းကိုပြီးတော့ယုံကြည်ရတယ်လို့ဖြေတဲ့ရာခိုင်နှုန်းတွေကဒီ20ရာခိုင်နှုန်းပတ်ဝန်းကျင်မှာရှိတာပေါ့2014 2015ဒါပေမဲ့2016ရွေးကောက်ပွဲအပြီးကျွန်တော်တို့စစ်တမ်းမှာကျတော့36ရာခိုင်နှုန်းထိမြင့်တက်လာတာတွေ့ရတယ်ဒါပြည်သူလူထုချားမှာချင်းချင်းကြမှာယုံကြည်မှုပိုပြီးတိုးလာတယ်ဒါမျောလင်းချက်တွေပိုကောင်းလာတယ်လို့ဒါကျွန်တော်တို့ကောက်ချက်ချလို့ရတယ်ဒါပေမဲ့အခု
2016년 ဟုတ်ကဲ့ဒီပေါ့ကျွန်တော်တို့မိကုံးကတော့ဒီလာမယ့်စနေတနင်္ဂနွေမှာအကယ်၍အထွေထွေရွေးကောက်ပွဲတွေအပြည့်ပေါ့နော်ဒီကျွန်တော်တို့ဒါအချုပ်အယွင်းမှုရွေးကောက်ပွဲလို့ဟာမျိုးတွေဒါလိုဟာမျိုးတွေရဲ့ဒီပြည်သူလူထုရဲ့ဒါတွေးရှိရတဲ့ပြည်သူလူထုပေါ်စစ်တမ်းကောက်ယူလိုက်တဲ့အခါမှာတွေးရှိရတဲ့အချက်မှာဆိုရင်အခုလိုဘယ်လိုတွေတွေ့ရတာမျိုးရှိမလဲခင်ဗျအဓိကတော့ကျွန်တော်တို့ပ
ွမ်းဆောင်ရည်နဲ့ပတ်သက်ပြီးတော့ solution လဲအကိုတို့စစ်တမ်းကောက်ယူခဲ့တာကိုကျွန်တော်သိရတယ်အဲ့ဒီဟာမှာ solution ရောအကိုတို့ဘယ်လိုတွေးရှိချက်တွေတွေးခဲ့ရလဲပေါ့နော်ပြည်သူတွေရဲ့သဘောထားအားရလေးလည်းသိလို့ပါဆိုကျွန်တော်တို့ကလွတ်တော်ကိုယ်စားလှယ်တွေနဲ့ပတ်သက်ရင်ကျွန်တော်တို့ဒီလူတွေအများသောအဖြစ်လွတ်တော်ကိုယ်စားလှယ်နဲ့ပတ်သက်ခြင်းလူတွေညှော်မှန်းထားတဲ့လုပ်ငန်းတွေရှိဥပမာလွတ်တော်တွေမှာဆွေးနွေးတာဥပဒေကြမ်းတင်သွင်းတာတို့လွတ်တော်ကိုယ်မက်ဆန်နယ်ပြန်ပြီးလာပြီးတော့မှလဲပတ်တာတို့ဆိုရဲကိစ္စမျိုးတွေပေါ့ဗျာဆိုအဲ့ကိစ္စမျိုးတွေမှာသူတို့ကောင်းသလားညံ့သလားလို့ကျွန်တော်တို့မေးတာပေါ့လေကောင်းသလားညံ့သလားတင့်သလားပေါ့ဆိုဗျာဟိုဘာဖြစ်မေးတဲ့ခါမှာဟိုကောင်းတယ်လို့ပြောတဲ့သူကကျွန်တော်25ရာခိုင်နှုန်းအောက်လောက်ပဲရှိမြဲအားလုံးခုနပြောတဲ့ဟာအားလုံးကျွန်တော်စိုးတယ်လို့ပြောတဲ့ညံ့တယ်လို့ပြောတဲ့ရာခိုင်နှုန်းကလည်းနည်းတယ်ဆိုညံ့တယ်လို့ပြောတဲ့ရာခိုင်နှုန်းကလည်းကျွန်တော်နည်းတယ်လို့ကောင်းတယ်လို့ဆိုပြီးတော့သဘောတူတဲ့ရာခိုင်နှုန်းကလည်းနည်းတယ်ဒါပေမဲ့သွားများလဲဆိုတော့မသိဘူးဆိုရအဖြေဆိုချက်ကပို့ပြီးတော့များတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒါကိုလည်းဟိုဟို
ဘာကြောင့်မသိတယ်လဲဆိုတော့ကျွန်တော်မသိနိုင်ဆက်ပြီးတော့မမေးဘူးပေါ့လေဒါပေမဲ့ဒီကောင်စိတ်ဝင်စားစရာကောင်းတယ်လို့ယူဆတယ်လွတ်တော်ကိုယ်စားလေးနဲ့ဆိုရှင်တချို့လွတ်တော်ကိုယ်စားလေးသူတို့အလို့တိုင်းအလို့တအားလို့တဲ့ကိုယ်စားလေးရှိကောင်းရှိနိုင်တယ်ဆိုတော့ဒါပေမဲ့တေးကြရခုလို့ရှိတယ်ဟိုသူတို့လုံနေတဲ့အလို့ရက်တွေကိုပြည်သူလူထုကမသိဘူးဆိုတော့ဟာပို့ပြီးတော့ဖြေရပုံများတယ်သူတို့အန
ဒီနှစ်နှစ်ရှိပြီဒီအစိုးရနှစ်နှစ်ပြည့်ပြီဆိုရင်အရေးကြီးတဲ့ပြဿနာတွေဖြစ်ရှိနေတဲ့ထင်သလားဒါမှမဟုတ်လည်းရှိနေအစိုးရရဲ့လုပ်ငန်းအများပြည်သူတွေဆိုင်တဲ့စီမံကိန်းတွေပေါ်ဆောင်နေမှာပုံလင်းမြင့်တာမှုရှိသလားလို့ကျွန်တော်တို့မေးတယ်ဆိုတော့ခုနကအတိုင်းပဲကျွန်တော်တို့ဒီသဘောတူတယ်ဆိုပြောရရကနှုံငါ30 ငါအောက်လောက်မှာပဲရှိတယ်ဆိုတော့လူတွေကပို့ပြီးတော့မှစကက်ပတီကယ်ဖြစ်
โอเคโอเคโอเคครับเนี่ยกูนอกตะคู่ก็တော့นอกข้องเส้นตะคู่อ่ะเนี่ยๆเนี่ยปัดตะไปแล้วกูรู้ดาเสร็จดันกောက်อยู่เกเรโหลจนเราตีได้ป่ะเนาะไอ้มาဆိုလို့ရှင်ရောกูรู้ဘယ်လိုတွေးရှိချက်မျိုးတွေတွေးရမှာလဲဗျအာဒါငញ្ញိုင်းရကြတော့ဒီအခုအစိုးရအနေနဲ့လဲဒါအဓိကအကောင့်ထဲပေါ်နေတဲ့လုပ်ငန်းစဉ်တခုဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့မိခွန်ကတော့ဒီငញ្ញိုင်းနဲ့ပတ်သက်ပြီးတော့အစိုးရက
ပြီးကြပါသလားလို့မိတဲ့အခါကျတော့ဒီ50ရာခိုင်နှုန်းကျော်ကျော်50 60ရာခိုင်နှုန်းကကြတော့တည်တယ်လို့ဖြေတာပေါ့တည်တယ်လို့ဖြေတယ်ကျန်တဲ့လူတွေကတော့မတည်ဘူးလို့ဖြေတယ်ပေါ့အဲ့တော့ကျွန်တော်တို့ကတိုင်းဒေသကြီးနဲ့ပြည်နယ်ကိုပြန်ပြီးနှိုင်းယှဉ်ကြည့်တော့လည်းပဲအဲပြည်နယ်မှာဖြေတဲ့လူက50ရာခိုင်နှုန်းမပြည့်ဘူးတည်တယ်လို့ဖြေတယ်လူကတိုင်းဒေသကြီးကတော့60ရာခိုင်နှုန်းဒီပါလောက်ရ
သိပြီးမသိကြတာတွေ့ရတာပေါ့ဟုတ်ကဲ့ဟုတ်ကဲ့အရေးကြီးတဲ့အချက်ကကျတော့ကျွန်တော်တို့ဟိုတခုဖော်ဆောင်နေတဲ့အစိုးရဖော်ဆောင်နေတဲ့ညီငယ်လုပ်ငန်းစဉ်ကနေသလားပုံမှန်နှုတ်နဲ့မှန်ကန်တဲ့နှုတ်နဲ့သွားနေသလားအရင်မြန်လုံးနေသလားကိုကျွန်တော်လည်းမေးကြည့်တယ်ဆိုမေးကြည့်တဲ့အခါမှာတော့မှန်ကန်တဲ့နှုတ်နဲ့သွားနေတယ်လို့ဖြစ်တဲ့သူကတော့60%ကျွန်တော်ရှိမှာဒါတော့နိုင်ငံလုံးတိုင်းတန်းတယ်ဒါပေမဲ့ကျွန်တော်တို့ပြည်နယ်နဲ့တိုင်းဒေသကြီးကခွဲခြားပြီးတော့မှဆန်းစစ်လေးလာတဲ့တယ်ယူဆတော့ပြည်နယ်နဲ့တိုင်းဒေသရှင်တဲ့ခါမှာပြည်နယ်ကလူတွေနှေးတယ်နှေးလွန်းတယ်လို့ပြောတာပြည်နယ်ကလူတွေပုံများတယ်ဒါကတော့ဒါလေးတော့ခွဲခြားပြီးတော့မှဆန်းစစ်လေးလာမှုပါဟုတ်ကဲ့ဟုတ်ကဲ့ကဲ့ဆိုတော့ဗျာအခုဆိုလို့ကျွန်တော်ဒါဟိုဟိုဒီသူသေတနာလုပ်ပြီးတဲ့ခါမှာကျွန်တော်ဒါ research လုပ်ပြီးတဲ့ခါမှာဒါသဘောထားအမြင်တွေကိုကောက်ခံခဲ့ပြီးသွားပြီဒါလည်းထုတ်ပြန်လည်းထုတ်ပြန်ခဲ့ပြီးပေါ့နော်ဆိုတဲ့အခါမှာတော့နောက်ပိုင်းနေမှာဒါအကိုတို့အနေနဲ့ဒီသဘောထားအမြင်စစ်တမ်းတွေမှာပါဝင်တဲ့ပေါ်ပြလာတဲ့အချက်အလက်တွေကိုအကိုတို့အခုလက်ရှိမှာရောဘာတွေထပ်ပြီးတော့လှုပ်ဆောင်နေတော့ဆိုတာလဲကျွန်တော်သိလို့ပါတယ်เนาะအကိုအရာလေးနည်းနည်းပြကြပေးပါအခုကတော့ကျွန်တော်တို့ကခုနကကျွန်တော်ပြောသေးပဲကျွန်တော်တို့ရဲ့ပထမအဆင့်ဖြစ်တဲ့နိုင်ငံသားတွေအတန်ကိုကျွန်တော်တို့စုစည်းပြီးတော့ကျွန်တော်တို့ကိန်းဂဏန်းနေနဲ့ကျွန်တော်တို့စပြီးတော့ပေါ်ပြပြီဆိုတော့ဒါကိုကျွန်တော်တို့ထပ်ပြီးတော့မှဒီမူဝါဒချမှတ်တဲ့သူတွေနောက်ပြီးတော့ဆုံးဖြတ်ချက်ချမှတ်တဲ့သူတွေကိုကျွန်တော်တို့ဟိုသူတို့စီကိုကျွန်တော်ဒီအတန်တွေကိုကျွန်တော်ပို့ပေးရမယ်ဆိုပထမဆုံးအနေနဲ့ကျွန်တော်ပြီးခဲ့တဲ့ရက်ကပဲကျွန်တော်တို့ဒီလွတ်တော်အမတ်အချို့ကိုကျွန်တော်တို့ရဲ့တွေ့ရှိချက်တွေနဲ့ပတ်သက်ပြီးကျွန်တော်တို့သွားပြီးတော့မှတင်ပြပြီအဲ့ဒါကြီးကျွန်တော်လုပ်နေပြီနောက်ပိုင်းမှာတော့ကျွန်တော်တက်ဆိုင်တဲ့ကျွန်တော်တို့ဒီကန္နာအလိုက်ကျွန်တော်တို့ဒီအစိုးရပိုင်းတာဝန်ရှိတဲ့သူတွေဒါမှမဟုတ်လည်းကျွန်တော်တို့ဒီလွတ်တော်ကကျွန်တော်တာဝန်ရှိတဲ့သူတွေကိုကျွန်တော်တို့ဆက်ပြီးတော့မှကျွန်တော်တို့ဒီကျွန်တော်တွေ့ရှိချက်တွေတင်ပြမယ်လို့ကျွန်တော်စိတ်ကူးထားတယ်ပေါ့လေဒါတော့ကျွန်တော်တို့စီစဉ်ဆွဲထားတဲ့ဟာပေါ့နောက်အရေးကြီးဆုံးချက်ကကျတော့ကျွန်တော်တို့ဒီစစ်တမ်းကောက်တဲ့နေရာမှာသဘောထားမျိုးစစ်တမ်းဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့ကဘယ်လိုခေါ်မလဲအချက်လက်တွေတော့ကျွန်တော်တို့သိတယ်ဒါပေမဲ့ကျွန်တော်တို့မသိတာကြောင့်ဘာကြောင့်မလို့ဒီလိုဖြစ်တယ်လဲဆိုတာကျွန်တော်တို့မသိဘူးဘာကြောင့်မို့ဒီလိုဖြစ်ရတော့ဘာကြောင့်ဒီလိုအမြင်သဘောထားရှိရဆိုတာကျွန်တော်တို့မသိဘူးဆိုတော့ဒါတွေကတော့ကျွန်တော်တို့ဟိုဒီတခြားသူတည်သနာလုပ်တဲ့ပညာရှင်တွေကနေပြီးတော့ဘာကြောင့်မလို့ဖြစ်တယ်ဆိုတော့ဆက်ပြီးတော့မှစုံစမ်းစစ်ချင်တယ်ဒါမှလည်းကျွန်တော်တို့ဒီစစ်တမ်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ပို့ပြီးတော့မှတိတိကျကျပို့ပြီးတော့မှသိမှာပေါ့လေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျာဆိုတော့ဗျာဒါအကိုတို့အနေနဲ့ဆိုလို့ရှိရင်လည်းဒါအချိန်အတော်ယူပြီးတဲ့အခါမှာဒီသဘောထားစစ်တမ်းတွေအကိုတို့ကောက်ခံခဲ့တယ်ပေါ့နော်ကောက်ခံခဲ့ပြီးတဲ့အခါမှာအခုကိုဆိုင်လည်းပြောသွားတယ်ပေါ့နော်ဟိုသက်ဆိုင်ရတာအစိုးရဒီပြည်ရဲ့အခါမှာဒီ stake holder တွေကိုဒီချက်လက်တွေပေးပို့ပြီးတော့သွားမယ်ဆိုတဲ့အခါမှာသူတို့တွေအနေနဲ့ဟောဒါအကိုတို့ရဲ့ဒီတွေးရှိကောက်ယူချက်တွေအရာတွေးရှိရတဲ့အချက်အလက်တွေပေါ်မှာသူတို့တွေအနေနဲ့လက်ရှိဖြစ်ပေါ်နေတဲ့ဒီဒီမိုကရေစီအသွင်ကူးပြောင်းမှုကိုပို့ပြီးတော့ကောင်းပေါ်နဲ့ဟာတွေဖြစ်အောင်လို့အတွက်သူတို့တွေအနေနဲ့ဟောတကယ်လိုက်နာပြီးတော့အလေးနဲ့ဒီတွေးရှိတဲ့အချက်လက်တွေကိုအလေးနဲ့ထားပြီးတော့တကယ်ပြောင်းလဲကိုပေါ်ဆောင်လိမ့်မယ်လို့ဟောအကိုတို့တွေအနေနဲ့ဆိုဒါယုံကြည်လို့ရနိုင်မလားပေါ့စစ်တမ်းသဘောထားကတော့စစ်တမ်းရဲ့သဘောထားကတော့ကျွန်တော်တို့ဝေဖန်မှုမဟုတ်ပါဘူးဒါစစ်တမ်းကတော့ဒီအခြေအနေပေါ့ဒီပြည်သူလူထုရဲ့
ရှိအခြေအနေကိုကျွန်တော်တို့ဖော်ပြတာဖြစ်တယ်။နောက်ကျွန်တော်တို့စစ်တမ်းရဲ့ဒီတွေ့ရှိချက်တွေအရာရာခိုင်နှုန်းတွေကိန်းခံတန်းတွေနဲ့ဖော်ပြတယ်။ဒါဟုတ်ဖတ်မယ်ဆိုရင်ကျွန်တော်တို့မိကွန်းပုံစံအနေနဲ့ဒါတွဲပြီးတော့လေ့လာရင်ပို့ပြီးတော့ဒီဘာကိုပြောရဲဆိုတာပို့ပြီးတော့ရှင်းလင်းတယ်။တချို့မိကွန်းတွေဆိုရင်ကျွန်တော်တို့ကဟိုအပွင့်မေးထားတဲ့မိကွန်တွေကျွန်တော်တို့ကြောင်းပြတဲ့
င်လိုက်တာဒီသူလူလူအဲ့ဒီအမှာဒီသူလူလူကသူတို့ဟိုဆိုပေါ့ concern အဖြစ်ဆုံး issue သုံးခုကိုသူတို့ဖော်ပြကြတာပေါ့ဒါတွေကိုကျွန်တော်တို့ကိန်းဂဏန်းညီအဖြစ်ပြောင်းလဲပေးတယ်ပြောင်းလဲပေးတယ်ဒီတော့အကောင့်ထဲဒါတွေကိုအသုံးပြုဖို့အသုံးပြုမယ်ဆိုရင်ဒါအသုံးဝင်တဲ့ပစ္စည်းတစ်ခုပေါ့ကျွန်တော်တို့စစ်တမ်းကဒါတွေကိုကြည့်ပြီးတော့နိုင်ငံတော်မှာ policy လုပ်တဲ့လူတွေအနေနဲ့ policy တွေဖော်ဆောင်တဲ့အခါမှာဘယ်ဟာတွေရဦးစားပေးတင်တယ်ဘယ်ဟာတွေရအားနေတယ်ကို policy နဲ့ကိုက်ညီမှုမရှိဘဲနဲ့ဖြစ်နေရင်လည်းပဲဒါဟာအားနေနေတယ်ပြည်သူလူထုကရဲ့ policy ကိုပိုသိဖို့လိုတယ်ဆိုတာမျိုးကိုအစိုးရတွေအနေနဲ့ပို့ပြီးတော့အားပေးတင်တာပေါ့ဒါဒါစစ်တမ်းကတော့ဆိုလိုတာကတော့အသုံးချဖို့ဖြစ်ပါတယ်ဒါကျွန်တော်တို့တွေအနေနဲ့ကဒါဒီစစ်တမ်းရဲ့ရရှိချက်တွေမှာကျွန်တော်တို့မှအကျိုးစီးပွားမရှိဘူးဒီစစ်တမ်းရဲ့ file เนี่ยဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒါအရက်ဖက်အဖွဲ့အစည်းဖြစ်တယ်ဒါလွတ်လပ်တဲ့အရက်ဖက်အဖွဲ့အစည်းဖြစ်တယ်ဒီ file ကိုတကယ်သုံးရမယ့်လူတွေကတော့ stakeholder တွေအများကြီးရှိပါတယ်ဒါကိုယ့်ရဲ့ policy နဲ့ကိုက်ညီမှုရှိအောင်ဒါသုံးဖို့လိုပါတယ်ဒါမှပြည်သူလူအပ်ချက်နဲ့ policy တွေရာကိုက်ညီပြီးတော့ဒါမျှော်ပြောလင့်ပါတယ်ကျွန်တော်ဟုတ်ကဲ့ဗျာဟုတ်ဆိုတော့ဗျာအဲ့ထက်မှကျွန်တော်တစ်ချက်လေးထပ်ပြီးတော့သိကျင်သွားတာတော့ဒီဟိုဦးစားပေးဖြည့်ရှင်ရမယ့်ပြဿနာတွေပေါ့နော်ဒီအကိုပြောသွားလို့ကျွန်တော်လည်းပြန်ပြီးတော့သတိရတာပေါ့နော်ဆိုတော့အခါမှာအဲ့ဒီဟာမှာဆိုလို့ရှိရင်ရောအကိုတို့ဒါဘလို့တွေးရှိရတာမျိုးရှိမလဲဗျဒီဦးစားပေးပြီးတော့အစိုးရအနေနဲ့ဖြည့်ရှင်ရမယ့်ယတနာတွေကိုစတန်ကောက်ယူဟုတ်ကျွန်တော်တို့ကဟိုတတိုင်းပြည်လုံးအတိုင်းတာနဲ့အစိုးရတည့်ရအနေနဲ့ကျွန်တော်အရေးတကြီးဤဖြည့်ရှင်ရမယ့်ပြဿနာတွေကဘာတွေလဲလို့ကျွန်တော်တို့ဘာတွေလို့ထင်တယ်လဲလို့ကျွန်တော်တို့မေးတာမေးတဲ့အခါမှာကျွန်တော်တို့ဟိုဖြည့်ဆုံးမှုအများဆုံးကျိန်နှုံးအများဆုံးကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဒီတနိုင်ငံလုံးတိုင်းတာနဲ့ဆိုလို့ရှိရင်ငင်းငင်းကြီးနဲ့ပြိပခအဲ့ဒီကအများဆုံးပဲဆိုတော့ဒါပြီးရင်တော့သူကဘာလိုက်လဲဆိုလို့ရှိရင်ခုနစီးပွားရေးတော့အစိုးရဝန်ဆောင်မှုနဲ့ infrastructure တွေပေါ့ကျွန်တော်တို့လမ်းပန်းဆက်သွယ်ရေးတို့ဆက်သွယ်ရေးတို့ဗျဖြည့်တော့ကျွန်တော်အသေးစိတ်လေးဖြည့်ကျွန်တော်တို့အဲ့ဒါတွေကိုအုပ်စုတွေဖွဲ့ပြီးတော့မှကျွန်တော်တို့ပြောင်းလိုက်တာပေါ့ဆိုတော့ဖြည့်ဆုံးမှုကျိန်နှုံးပေါ့ဗျာအရေးကြီးတယ်လို့ဆိုရယ်အရေးကြီးဆုံးပြဿနာဖြစ်တယ်ဖြည့်ဆုံးမှုကျိန်နှုံးကနည်းတာပဲမှသတွေ့ရတယ်ဆိုရှင်ကျွန်တော်တို့ဒီတဘာပတ်ဝန်းကျင်ပြဿနာနေဆိုင်နေပြဿနာတွေနောက်တော့အခြေခံဥပဒေပြင်ပြောင်းတဲ့ပဆိုင်နေပြဿနာတွေကတော့ဖြည့်ဆုံမှုဥကျိန်တော့အ ਨੇ ဆုံးပဲအဲ့ဒါကတော့သတ်တွေ့ရတယ်အဲတိုင်းဒေသကြီးနဲ့ကွာတဲ့အချက်ကကြတော့ဒီတိုင်းဒေသကြီးနဲ့ပြည်နယ်ပေါ့လေဒီမှာကြတော့ကျွန်တော်တို့ဒေသအဆင့်မှာအရေးကြီးဆုံးပြဿနာတွေကဘာတွေလဲလို့ပြောတဲ့ခါမှာတော့ကျွန်တော်ဒေသအဆင့်နဲ့ဆိုရင်တော့အားလုံးကပြောကြတာကဒီအစိုးရဝန်ဆောင်မှုနဲ့ပတ်သက်တဲ့ကိစ္စတွေနောက်တစ်ခါကျတော့ infrastructure တွေနောက်တစ်ခါစီးပွားရေးဆိုတော့ငင်းငင်းနဲ့ပြိပခအောက်ကိုပို့ပို့မရောက်သွားတဲ့အချိန်ကြတော့ဆိုတော့အဲ့ဒါမျိုးလေးကတော့ဒါကျွန်တော်တို့တနင်္ဂနွေလုံးအတိုင်းတာရဲ့ဒေတာရဲ့ရှင်းတဲ့ခါမှာအဲ့ကောင်လေးနည်းနည်းကွဲပြားသွားတယ်ဟုတ်ကဲ့ပါဗျာဟိုဆိုတော့ဗျာကိုကွမ်ဆိုထုံးကိုကျွန်တော်နောက်တစ်ခုကျွန်တော်တို့သိချင်တာတော့ဒါဟုတ်ပါယူဒါကွမ်ဆိုထုံးတို့အနေနဲ့ဆိုလို့ချင်းအခုဒါစစ်တမ်းကိုဒါကောက်ယူပြီးတဲ့အခါမှာဒါဟိုထုတ်ပြန်ထားပြီပေါ့နော်ဆိုတဲ့အခါမှာကိုအကိုတို့ရဲ့ကောက်ယူထားတဲ့စစ်တမ်းဒီတကယ်ပဲဒါတကယ်ဟိုပြည့်စုံတဲ့စစ်တမ်းတစ်ခုမျိုးအဖြစ်ဒါအကိုတို့အနေနဲ့ဆိုရင်ဒါပြောလို့ရနိုင်မလားပေါ့နော်အကိုအဲ့ဒါလေးလည်းကျွန်တော်သိချင်ပါတယ်ခင်ဗျဟုတ်ကဲ့ဒီကျွန်တော်တို့စစ်တမ်းပေါ့ကောက်ယူနိုင်ခဲ့တဲ့ပမာဏပေါ့နော်မီးမြှမ်းမှုပေါင်း2808ခုကိုကျွန်တော်တို့လုံဆောင်နိုင်ခဲ့တယ်အဲ့ဒီမှာကျွန်တော်တို့မလုံဆောင်နိုင်ခဲ့တဲ့နေရာတွေလည်းရှိခဲ့တာပေါ့ဒါ36နေရာမှာကျွန်တော်တို့လုံးဝမလုံဆောင်နိုင်ခဲ့ဘူးအဲ့တော့31နေရာမှာဆိုရင်ကျွန်တော်တို့ကဒီလုံခြုံရေးအခက်အခဲကြောင့်ပေါ့နော်ကျွန်တော်တို့စစ်တမ်းကောက်ယူသူရဲ့လုံခြုံရေးအခြေအနေပေါ့နော်ဒီလက်နက်ကင်ပြိပခါတွေရှိတာရဲ့လက်နက်ကင်ထိ छु နေမြေတွေရှိတယ်။အဲ့ဒီနေရာတွေကိုကျွန်တော်တို့မသွားရောက်နိုင်တဲ့အတွက်ကျွန်တော်တို့ဒီဟာကိုကောက်ယူနိုင်ခြင်းမရှိဘဲနဲ့လွတ်သွားတယ်။တခြားဒီတပိုင်းတစမကောက်ယူနိုင်ခဲ့တဲ့နေရာမျိုးလေးတွေလည်းရှိတယ်။အဲ့တော့စုစုပေါင်းပေါင်းလိုက်ရင်တော့ကျွန်တော်တို့2808မိမြမှုကိုဒါပြုတ်လုံနိုင်ခဲ့တဲ့အခါကျတော့ကျွန်တော်တို့စစ်တမ်းရဲ့ဒီမကောက်ယူနိုင်တဲ့နေရာတွေကကျွန်တော်တို့ပြန်ပြီးတော့ပုံသတ်မှုတွေကိုကျွန်တော်တို့ထည့်သွင်းဒီတော့ကျွန်တော်တို့ဆောင်ရွက်တဲ့အခါမှာကျွန်တော်တို့ဘေးကွန်းတစ်ခုရင်းစီပေါ့ဒီနိုင်ငံတကာကသတ်မှတ်ထားတဲ့ဒီ theory ရဆိုရင်ကျွန်တော်တို့တွက်ချက်မယ်ဆိုရင်ဘေးကွန်းတစ်ခုရင်းစီရဲ့မှားယွင်းနိုင်ခြင်းမြင်ပေါ့မှားယွင်းနိုင်ခြင်းမြင် margin ပေါ့ margin of error ဟာ 2% เนาะရှိပါလိမ့်မယ်နှစ်ရာခိုင်နှုန်းရှိပါလိမ့်မယ်ဒါကြံတဲ့ဘေးကွန်းနေမှာတော့သူနေသွားနိုင်လိမ့်မယ်ဒီနှစ်ရာခိုင်နှုန်းနဲ့တော့ကျွန်တော်တို့တွေရဲ့ဒီရရှိခဲ့တဲ့ပေါ့เนาะတုံ့ပြန်မှုတွေဖြေဆိုမှုတွေရဲ့
จิ่งนงนี่ยาสุนี่จันทร์รู้ที่ตัวเช็ดจีเรียกมาอะไรลมอยู่จันทร์รู้เสด็จเนี่ยอันนี้ท่าสีบาร์เลยแต่ไม่แม้ที่ตั้งแต่ตาจีเนี่ยปีเนี่ยจามาสีเนี่ยนั่งเสียงหูเลยบอกจันทร์รู้เล่าเดี๋ยวบอกตั้งแต่ตาจีเนี่ยปีเนี่ยจามาเล่ากว่าบาร์เลยแล้วจามาสีเนี่ยกว่าช้างหูเลยก็รอเนี่ยยากันน้องจอดตัวไหนเนี่ยต้องยากันน้องจอดจอดเล่าที่สีบาร์เลยไหมไอ้นั่งเสียงหูเล่าเดี๋ยวเข้ามาแล้วถ้าจันทร์รู้เสด็จเนี่ย และสิ่งนี้ท่าว่าโอเคโอเคครับสุดท้ายนะนั่นยังไงก็มาสรุปเฉยๆว่าคุณสามารถที่เสด็จก็อยู่หูเรียนนะแต่บริวารเสด็จก็ต้องคุยเนี่ยแต่เองก็ยังดีเนี่ยแต่ชิงทุกบริวารจีเมสุลูเชียวเออปลุกปั้นสามีชินดาวตุยามเลยอันที่การเราอยากเสด็จเย่เสด็จต้องคุยจันทร์รู้มะกูกากันมาจันทร์รู้ต้องตามมาจากดิเสด็จหาจันทร์รู้คุณอาเปียร์เดินทางมาอีกตัวก็กูกาลุยาเสด็จแล้วทั้งหมดเลยคุณอาเปียร์มัวร์ละชั้นมาเลยที่กูกาลุยาเสด็จแล้ว สุริยาอี้จีโร่ไหมเพราะฉะนั้นเราถ้าเราคู่กับวิโรมาฉะนั้นเราพิจารณาเอาสรุปมีฉะนั้นเราพิจารณาสุริยาเสด็จนะฮะฉะนั้นคู่กับวิโร่เสด็จนะฮะเขาไม่เข้าสุราฉะนั้นที่บุตรเสด็จเนื่องจากฉะนั้นเราเช็คลิงก์ชาวชาวเราใช่ไหมเพราะว่าเราเช็คกันแล้วฉะนั้นเราดีเสด็จเราบุรุษก็อยู่กันแต่เลยสุริยาเนี่ยนิบิญญาฉะนั้นเราเส้นทางมาแทบจะไม่รู้เลยทำไมฉะนั้นเราดีเสด็จเราบุรุษก็แค่เดียวฉะนั้นที่ยังไม่เราเช็คกันฉะนั้นเราดี ดิสแตนก็อยู่ด้วยชีเจริบุ่มชีแกมีรู้มาดิสแตนชีเจก้าดิสแตนก็อยู่ด้วยเพื่อสีด้วยเลือดด้วยเพื่อละอุ้มมาสู้จับว่าตัวจันทร์รู้โปรดักต์คู่ด้วยจันทร์รู้แสดงก็ด้วยที่โปรดักต์คู่จันทร์รู้ย้อนสีเจเนอร์จำมาลูจันทร์รู้ก็ได้โซ่แสดงยุ่ยเจก้าตัวโปรดักต์คู่โมลูฟูด้วยจันทร์รู้ก็ได้แสดงยุ่ยเจโซ่จันทร์รู้ดิสแตนยังยาชีเจก้าอยู่ไอ้เพื่อสีเอจูซีบัวเดลูดลามพุลูดลามพี่เอาแต่ถ้าเราจันทร์รู้เช่บ่แล้วเช่
ဒီနှစ်နှစ်ရှိပြီဒီအစိုးရနှစ်ဖက်ကကျွန်တော်ဖော်ပြထားဖို့လိုတယ်ဒါမှလည်းကျွန်တော်တို့ကဒီစစ်တမ်းရဲ့ရလကဘသူရဲ့သဘောထားလို့ဆိုတော့ကျွန်တော်တို့သိရမယ်ဆိုတော့နောက်တစ်ချက်ကကျတော့ကျွန်တော်တို့ဒီအရေးကြီးဆုံးချက်ကကျတော့ကျွန်တော်တို့ဒီစစ်တမ်းမှာဗယ်မေးခွန်းတွေကိုမေးထားတာတော့ဒါမှလည်းကျွန်တော်တို့ကပြဿနာကကျတော့ဗျာအားလုံးကျွန်တော်တို့ယုံကြည်မရှိတဲ့ပြဿနာတချို့ကျွန်တော်တို
ဒီမိကုန်းเนี่ยရလာကြတော့ဒါဖြစ်ပါတယ်ဆိုတော့စစ်တမ်းရဲ့မိကုန်းကိုကျွန်တော်တို့ဖော်ပြဖို့လိုတယ်နောက်တစ်ချက်ကကြတော့ကျွန်တော်တို့ဒီစစ်တမ်းကိုလည်းကျွန်တော်တို့ကိုကြိုက်တဲ့ကိုအကောင့်တွေပဲရမယ်တဲ့နေရာမျိုးအဆိုးတွေပဲရနိုင်တဲ့နေရာမျိုးမှာဟုတ်ပဲねကျွန်တော်စင်းရင်းနှီးပညာနဲ့စနစ်တကျကျွန်တော်တွက်ချက်ပြီးတော့မှာကောက်ရွေးနေရတယ်ကျွန်တော်ရွေးချယ်ဖို့လိုတယ်နောက်တစ်
ောင်မဲ့ကောက်လို့ကောက်ယူလို့ရပါဆိုကျွန်တော်ပုံဝင်ပြောရမယ်ဒါမှမဟုတ်ကျွန်တော်တို့ကဟိုစစ်တမ်းတစ်ထောင်မှန်းထားတယ်100ပဲရတယ်ဆိုတော့100 90ရာခိုင်နှုန်းကမကောင်းဘူးပြောရဆိုတော့100မှာ90ရာပဲမကောင်းတော့1000မှာ90ရာမကောင်းတော့မဟုတ်ဘူးဆိုတော့ကျွန်တော်တို့ကဘယ်တော့ပြန်ရရလဲဆိုတဲ့အပေါ်မှာကျွန်တော်ရေးကြည့်တယ်နောက်တစ်ခုကကျတော့ကျွန်တော်မိခွန်းနေဖြေတဲ့ခါမှာဒီမိခွန်းနေရဲ့တုံ့ပြန်မှုကကျွန်တော်တို့90ရာခိုင်နှုန်းအနည်းဆုံးတော့90ရာခိုင်နှုန်းကျော်တယ်တုံ့ပြန်မှုပဲကျွန်တော်စမ်းစစ်လေ့လာမှုပြုလုပ်တင်တယ်အဲ့ထက်နည်းရတော့ဒါကျွန်တော်တို့က reliable data မဟုတ်တော့ဘူးဆိုတော့နောက်ဆုံးတစ်ချက်ကကျတော့ကျွန်တော်တို့ဗါလဲဆိုလို့ရှိရင်ရလာတဲ့ရာခိုင်နှုန်းတွေကိုကျွန်တော်ဘယ်လိုဖတ်မလဲဆိုတော့ကျွန်တော်ဟိုဒီဟာကိုစတန်ကိုဖတ်မဲ့သူတိကျပြောဖို့လိုတယ်ဥမာအစဉ်ခုနကကိုယ်ဟန်ဆိုလို့ရှိရင်ပြတယ်ပဲကျွန်တော်တို့ကမှားရနိုင်ကြတဲ့လောက်ရှိပါတယ်ကျွန်တော်တို့30ရာခိုင်နှုန်းလို့ပြောတာဟာ35ရာခိုင်နှုန်းဖြစ်နိုင်တယ်ဒါမှမဟုတ်လည်းကျွန်တော်တို့25ရာခိုင်နှုန်းပဲဖြစ်နိုင်တယ်ဆိုတော့ margin of error ကိုကျွန်တော်တိကျဖော်ပြထားဖို့လိုတယ်ဆိုတော့ဒီအင်္ဂါရက်တင်တဲ့ပြည့်စုံမှာဒီစတန်ကကျွန်တော်ကိုကားလို့ရတယ်စတန်လို့ပြောလို့ရမယ်နှုတ်မဆိုတော့ဒီစဂျန်နက်စတန်ကိုကျွန်တော်ကိုကားဖို့အတွက်အခက်အခဲရှိလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဗျဆိုတော့ဗျာဒါနောက်တစ်ခုအနေနဲ့ကတော့အခုအကိုရိုးရဲ့ data တွေကိုဒါသက်ဆိုင်ရာ stakeholder တွေကိုဒါပြပို့ပြီးတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းဒါဟို publication လည်းအကိုရိုးဒါပုံနေပြီးတော့ဖြန့်ချီကြရတယ်ပေါ့နော်ဆိုတဲ့အခါမှာဒီသူတေသနာဒါလှုပ်ထားတဲ့သဘောထားအမြင်စစ်တမ်းတွေဖြစ်တဲ့အခါမျိုးတွေမှာဒီဟာတွေအပေါ်ကိုလည်းဒါနားလည်ဖို့ဟာအတွက်ကိုအဲအတမန်လူတွေနားလည်နိုင်ဖို့ဟာပေါ့နောက်ပြီးတဲ့အခါမှာနိုင်ငံရေးဆောင်ရွက်နေကြတဲ့ပုံကိုယ်တွေနားလည်နိုင်ဖို့ဟာတွေအတွက်ကိုပေါ့နော်အဲ့ဒါမျိုးတွေမှာဆိုလို့ရှိရင်အကူရိုးတွေအနေနဲ့ဒီဟာကို follow up ပေါ့နော်ကြည်ကြည်ပြန့်ပြန့်ဒီ information တွေကြည်ကြည်ပြန့်ပြန့်ဒီသက်ဆိုင်တဲ့လူတွေစီကိုရောက်ဖို့ဟာအတွက်ကိုဆိုလို့ရှိရင်ရောအကူရိုးဘာတွေဆောင်ရွက်ဖို့ရှိအောင်မလဲပေါ့နော်အဲ့ဒါလေးလည်းကျွန်တော်သိလို့ပါတယ်အဓိကတော့ကျွန်တော်တို့ဟိုကအခုဆိုလို့ရှိရင်ကျွန်တော်တို့ပြဿနာတော့ပြကျွန်တော်တို့ဟိုစစ်တမ်းကိုဘယ်လိုဖတ်မလဲပေါ့ဒီစစ်တမ်းကကျွန်တော်ကဏ္ဍနေဖြစ်နေတယ်ဒီကဏ္ဍနေကိုဘယ်လိုဖတ်မလဲဘယ်လိုရတာလာတယ်လဲဆိုတဲ့ဟာကိုကျွန်တော်တို့တေချာသိလေဒီကောင်မှမှန်ကန်ကန်အသုံးတက်နိုင်လေမှန်မှန်ကန်အသုံးချနိုင်လေဆိုတော့ကျွန်တော်တို့ဟိုအခုစူးစမ်းလာတော့ကျွန်တော်တို့ဒီတက်ဆိုင်တဲ့ကျွန်တော်တို့အစိုးရဌာနတွေလွတ်တော်တွေအပြင်ကိုကျွန်တော်တို့ရက်ဖက်ဖွဲ့စည်းတယ်ကျွန်တော်တို့တွေ့ဖို့
ဟိုထပ်ပြီးတော့မှအသေးစိတ်ပေါ့ခုနကျွန်တော်တို့ပြီးခဲ့တဲ့ရက်ကစောက်ဒီအစီအခံစာထုတ်ပြန်တဲ့အခါမှာရက်ဖက်ဖွဲ့စည်းနေကျွန်တော်တွေ့ဆုံနိုင်လို့ပြင်မယ်လေကျွန်တော်အစီအဖွဲ့တီချာရက်ဖက်ဖွဲ့စည်းတခုချင်းစီကိုကျွန်တော်လိုက်ပြီးတော့မှကျွန်တော်တို့ဟိုဒီသူရှိချက်တွေကျွန်တော်ရှင်းပြဖို့ရှိတယ်ဥပမာဆိုကြပါစို့တချို့ရက်ဖက်ဖွဲ့စည်းရဘာတောင်းလဲဆိုလို့ရှိရင်ဒီသူရှိချက်တွေနဲ့ပတ်သက်ရင်အမျိုးသားအမျိုးသမီးတွေရဲ့တုံ့ပြန်ချက်တွေကွာခြားချက်တွေအသေးစိတ်ပို့ပြီးသိကျင်နေဆိုတာမျိုးဆိုကျွန်တော်တို့ကလက်ထက်မှာအချက်လိုက်တွေရှိပြီးသားကျွန်တော်တို့အတွက်ကျွန်တော်တည်တံ့ပို့ပြီးတော့မှ customize ပေါ့ကျွန်တော်တို့အမျိုးသမီးတွေအေးဟာဒီလိုပေါင်မှုတွေမှာနေသလားတို့ကဒေသဆိုင်ပြဿနာမှာဘယ်လိုမျိုးသုံးသပ်တယ်လဲဆိုတာမျိုးတွေအမျိုးသမီးအမျိုးသားကွာခြားချက်တွေကျွန်တော်တို့အဲ့ဒါမျိုးတွေကျွန်တော်တို့စမ်းစစ်လေ့လာပေးဖို့ရှိတယ်တချို့ကျတော့လည်းအဲကျွန်တော်တို့ပညာရေးနဲ့ပတ်သက်ပြီးတော့ပညာရေးနောက်ခံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒီ7န်းနဲ့အထက်ရှိတဲ့သူတွေရဲ့တုံ့ပြန်ချက်ကဘယ်လိုဟာမျိုးလို့ဆယ်နှစ်အောက်ကသုံးပြန်ချက်ကဘယ်လိုဟာမျိုးလဲသူတို့ဘုံမှာကွာခြားချက်ရှိသလားဆိုတာမျိုးတွေသူတို့သိကျင်တာကိုကျွန်တော်တောင်းဆိုတာမျိုးတွေလည်းရှိတယ်ဆိုတော့ကျွန်တော်တို့အဲ့ဒါကြီးလည်းကျွန်တော်တို့ဟိုဆက်ပြီးတော့မှအသေးစိတ်ကျွန်တော်တို့လေ့လာဆန်းစစ်မှုတွေဆက်လုပ်ဖို့ရှိတယ်ဆိုတော့ကျွန်တော်သက်ဆိုင်ရာတွေကျွန်တော်တောင်းရင်တောင်းဆိုလို့မျိုးကျွန်တော်ပေးဖို့တော့ရှိပါရှိပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ခင်ဗျဆိုတော့ဗျာဒါနောက်ဆုံးအနေနဲ့ကတော့ဒါအကိုတို့ရဲ့ဒါနိုင်ငံသားတွေရဲ့ဒီမိုကရေစီမြန်မာ့ကျဆိုင်ရာသဘောထားအမြင်စစ်တမ်းတွေဒါအကိုတို့ပြုစုလဲပြုစုပြီးသွားပြီထုတ်လဲထုတ်ပြန်ပြီးသွားပြီသက်ဆိုင်ရာတွေကိုလည်းဒါအကိုတို့အနေနဲ့ဒီချက်လက်တွေကိုပေးပို့ပြီးသွားပြီပေါ့နော်ဆိုတဲ့အခါမှာဒီစစ်စစ်တွေ့ဒီစစ်တမ်းကောက်ယူမှုတွေရာတွေ့ရှိရတဲ့အချက်လက်တွေပေါ်မှာအခြေပြုပြီးတော့ကျွန်တော်တို့တိုင်းပြည်ရဲ့ဒါဒီမိုကရေစီပြုပြင်ပြောင်းလဲရေးအတွက်ကိုဒါလက်ရှိတာဝန်ယူနေတဲ့အစိုးရနောက်တစ်ခါနောက်နှစ်ပေါင်းများစွာတွေမှာနောက်ထပ်ပြီးတော့တာဝန်ယူရမယ့်အစိုးရတွေအနေနဲ့အခုလိုမျိုးဒါသုတေသနစစ်တမ်းနေရာနေပြီးတော့တွေးရှိတဲ့အချက်လက်တွေပေါ်မှာအခြေခံပြီးတော့ဒီမိုကရေစီပြုပြင်ပြောင်းလဲမှုတွေကိုဒါပုံမှုပြီးတော့ဒါကောင်းမွန်တဲ့ပြောင်းလဲမှုတွေဖြစ်ဖို့အတွက်ကိုအသုံးချပြီးတော့ဆောင်ရွက်ဖို့အတွက်ကိုဆိုရောဒါအခုလိုအနေနဲ့ဆိုဒါအခုအနေနဲ့နောက်ဆုံးဘာအကြံပြုကြံလဲပေါ့နော်ကျွန်တော်တို့တွေရဲ့အစိုးရတွေကိုဟုတ်ကဲ့ဒီအစိုးရတွေမှာတော့သူ့ရဲ့ policy ရှိလိမ့်မယ်ဒီရဲ့ policy တွေရှိလိမ့်မယ်ဒီတော့စစ်တမ်းကကြတော့ဒါကျွန်တော်တို့ပြည်သူလူထုရဲ့အတန်ပေါ့ကျွန်တော်တို့ရဲ့စစ်တမ်းရဲ့ရည်ရွယ်ချက်ကရှိတယ်အဓိကကတော့ပြည်သူလူထုရဲ့အတန်အစစ်အမှန်ဟာဘာတွေလဲနောက်အဲ့ဒီအတန်အစစ်အမှန်ကိုဒီ policy လုပ်တဲ့လူတွေကြားရင်သူတို့တွေချမှတ်ထားတဲ့ policy တွေနဲ့ကိုက်ညီမှုရှိလားမရှိရင်ဘယ်နေရာတွေကိုညှိနှိုင်းကြမယ်ဘယ်နေရာတွေကိုပြုပြင်မလဲ policy တွေကိုပြုပြင်မလားဒါမှမဟုတ်ရင်ပြည်သူလူထုရဲ့အသိအမြင်တွေကိုပြုပြင်မလားဆိုတော့ဒါဒီ decision တွေကိုလုံနိုင်အောင်ဆိုပြီးတော့ဒါကျွန်တော်တို့ဒီစစ်တမ်းကောက်တာနောက်ကျွန်တော်တို့စစ်တမ်းရဲ့နောက်ရည်ရွယ်ချက်တခုကတော့ဒါဒီမိုကရေစီပေါ့အဓိကကတော့ဒီမိုကရေစီရဲ့ဤစနစ်တွေစီမင်းစည်းကမ်းတွေအပေါ်မှာပြည်သူလူထုကရောဘယ်လောက်ထိနားလဲလက်ခံထားတယ်လဲဆိုတဲ့အနေအထားမျိုးရှိတယ်ဒါဒါတွေကိုကြည့်ပြီးတော့မှဒီကျွန်တော်တို့အနေနဲ့ဘာတွေထပ်ပြီးလုပ်တင်တယ်လဲဒီမိုကရေစီရဲ့ဒီတန်ဖိုးတွေပေါ်မှာပြည်သူလူထုကလက်ခံလေလေဒီမိုကရေစီကိုပြုပြင်ပြောင်းလဲမှုလုပ်တဲ့အခါမှာပို့ပြီးတော့ကောင်းမဲ့အနေအထားမျိုးတွေရှိရပါဘောเนาะဒါမျိုးတွေပုံမှာအခြေခံပြီးတော့ဒီအစိုးရအနေနဲ့ပေါ့เนาะဒါတွေကိုဘယ်လိုသုံးမလဲပေါ့ကိုရဲ့ policy နဲ့ညှိနှိုင်းပြီးတော့ဘယ်လိုမြန်မြန်ပေါ့ဒီမိုကရေစီထိရောက်တဲ့အကောင့်တွေပေါ်မှုပေါ့ဒါဒီမိုကရေစီဖွံ့ဖြိုးရေးတွေမဟုတ်ပါဘူးဒီတိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးရေးနောက်ဒီနိုင်ငံရေးအခြေအနေတွေပုံမှန်ကောင်းမွန်လာရေးနောက်ဒီတိုင်းပြည်အတွင်းမှာရှိနေတဲ့လူတွေရဲ့ကြားမှာရှိတဲ့ချင်းချင်းယုံကြည်မှုတွေအဲမြင့်တက်လာ၏ပေါ့နော်အဲနောက်လူတွေခံစားနေရတယ်လူတွေစိတ်ဥစ္စာပေါ့စိုးရိမ်မှုပန်းနေဆိုတဲ့ကိစ္စရက်တွေမှာဟောအစိုးရကဘယ်လို response လုပ်နိုင်မလဲပေါ့ပို့ပြီးထိမိတဲ့ response တွေလုပ်နိုင်မယ်ဆိုရင်ဒါအစိုးရနဲ့ပြည်သူကြားမှာလဲဒါပို့ပြီးတော့ပွင့်လင်းမြင်သာမှုတွေရှိလာမယ်ပို့ပြီးတော့တာဝန်ယူမှုတာဝန်ခံမှုတွေကောင်းလာမယ်ဒါမျိုးကျွန်တော်တို့မျှော်လင့်ပါဟုတ်ကဲ့ဟုတ်ကဲ့ခင်ဗျာဆိုတော့ဗျာကိုဆိုင်အနေနဲ့ဆိုလို့ရှင်ရောဗျာဒါနောက်ဆုံးအနေနဲ့ပေါ့နော်ဟိုတကယ်နိုင်ငံကြီးတွေအဲနိုင်ငံတွေမှာဆိုလို့ရှင်နိုင်ငံအတော်များများမှာပါဒီလိုမျိုးဒါသုတေသနပြုလုပ်တွေ့ရှိချက်တွေပေါ့နောက်ပြီးတဲ့အခါမှာဒါစစ်တမ်းကောက်ယူမှုအချက်အလက်တွေပေါ်မှာအခြေခံပြီးတော့သူတို့တိုင်းပြည်ရဲ့ဒါအုပ်ချုပ်ရေးဥပဒေပြူရေးတရားစီရင်ရေးတွေကနေပြီးတော့ဒါသူတို့နိုင်ငံရဲ့ဥပမာစီးပွားရေးပြုပြင်ပြောင်းလဲမှုတွေနိုင်ငံပြုပြင်ပြောင်းလဲမှုတွေအတွက်ကိုအများအပြားအသုံးချပြီးတော့ဒါကမ္ဘာထိပ်တန်းရောက်သွားတဲ့နိုင်ငံမျိုးတွေလည်းကျွန်တော်တို့အများကြီးပဲတွေ့ရတယ်ပေါ့နော်ဆိုတဲ့အခါမှာကျွန်တော်တို့တိုင်းပြည်မှာလက်ရှိတာဝန်ယူနေတဲ့အစိုးရတွေအနေနဲ့ဆိုလို့ရှိရင်ရောအခုလိုမျိုးဒါသုတေသနစစ်တမ်းတွေးရှိချက်တွေအပေါ်မှာအခြေခံပြီးတော့သူတို့တွေအနေနဲ့ဒါနိုင်ငံရေးပြုပြင်ပြောင်းလဲမှုတွေစီးပွားရေးပြုပြင်ပြောင်းလဲမှုတွေအခုထပ်ပို့ပြီးတော့ဒါအရှိန်အဟုန်နဲ့လှုပ်ဆောင်နိုင်မှုအတွက်ကိုဆိုလို့ရှိရင်ရောကိုဆိုင်တို့အနေနဲ့ဘာတွေတိုက်တွန်းချင်တာမျိုးရှိပါအောင်လဲဗျအဓိကတော့ကျွန်တော်တို့ဒီလိုကျွန်တော်တို့သဘောထားအမြင်စစ်တမ်းတွေကိုသက်ဆိုင်ရာအခုကျွန်တော်တို့ကောက်တဲ့သဘောထားအမြင်စစ်တမ်းတော့ဒီမိုကရေစီမျှော်မှန်းချက်သဘောထားအမြင်စစ်တမ်းဆိုပို့ပြီးတော့မှဟိုအကြောင်းအရာအပိုင်းရပို့ပြီးတော့ကျေပြန့်တယ်ကျွန်တော်ရေပူရဆန်တယ်အမှန်ကျွန်တော်တို့ရေပုံရအမြင်မျိုးကိုကျွန်တော်တို့စူးစမ်းတာဆိုတော့အစိုးရအနေနဲ့မူဝါဒချမှတ်တဲ့ခါမှာစိတ်ထဲမှာပေါ်တဲ့မူဝါဒတွေကိုစိတ်ထဲမှာဟိုတွေးထင်တဲ့
ကိုတွေးထင်တဲ့မူဝါဒကိုချမှတ်တဲ့ကစားလို့ရှိလို့ရှိရင်တကယ်အချက်လက်ပေါ်မှာအခြေခံတဲ့မူဝါဒမျိုးချမှတ်မှာပဲကျွန်တော်ပို့ပြီးတော့လက်တွေ့ကြမှာပေါ့ဥပမာဆိုကြပါစို့ကျွန်တော်တို့ဟိုဒီနိုင်ငံသားတွေရဲ့မှာဒီမိုကရေစီစံနှုန်းနဲ့ပတ်သက်ပြီးတော့မှာနားမလဲပဲနဲ့နားလဲအားနည်းနေသေးဆိုရင်ဒါကိုကျွန်တော်မြင့်တင်တဲ့မူဝါဒတွေချမှတ်မှာနိုင်ငံသားတွေရှိနေတဲ့နိုင်ငံရေးအင်စတီက
chicken only being brown isola, general Nangae, a ten good yama, a yeji a topic of Hubet. Nangae comes on Nangayo, general who have a man and pure kisa, so general and meji day. That's when general chicken only being brown lay who, the soyan in a blue mu, who general did the pidulu, blue mu, pinna beat halle to midihama, general chicken only in a better day.Poma demokrasi sana ni, pelak gu amakan je pilih hari media kamera, mesti guru pelajar kan orang ayam niar. So soya ni ne, dekai we cikang umri gu demokrasi sana ni kan izin je ne solusi. Dah tu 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 ni ne dah muat aku cuma beli poma, account dek poma we cikang umri pun bangun lagi ha, poma aku bangun lagi mahu cikang umri gu demokrasi sana ni je, pun bangun lagi pun mesra solusi. So cenderu yer aro, di lo cila di poma cikang ne muat aku cuma mada cenderu tengku bangun mahu bangun mahu di bersih tengku bangun pun me.So, alu lusi je, alu pilih je jenis solusian. Ya, pada pos ini ye, di lu lusang mungkin tu tu nanti je, apa boleh le. Jono di sini pulau mah, ati sini je, kisari. Terancam le de, jono yaiu, lu lagu yaiu mah, jono tu tu naik, menalu naik. Dah mana tu tu je, jono atau pun pilih de, jono di cila de pilih mah. So, ya pada pos ini sura le, kuna jono pilih dulu le. Di media ni mah, pilih pun sungguh sih dulu le. Kani pilih mah, pilih ram juga mahu benye. Aku cia dulu le, tangguh jono yula pilih mah.Soya atau jono panggu punya lumba ni ulu naik mabe. Soya le tu bari mana ni tu bari lu ada ni soal tiama. So dah jamu lu jono luar lo. Soya ni ni tu cale bawa macam cikane, kengan ni bawa macam cikane, muara ni macam macam ni seno. Ya pernah pergi tu dah mula bangun ni tu, memang api bulu. Dah mana le tu dia cuci le, nengai pun memang le mudah lu naik. Okay okay bagus. Jitu tu mana kemudian. Okay bah dah lo dah juga boleh saya api tu lu syamu boleh peskan ni biro, begini jepai ni kama dah tuk biang thare, nengai dah mian demokrasi memang macam saya tu bora mian setan ni pada biro, jono dah pes apa ye di semangai season manager kuhan sotoh, norka muzang dari dah pide. Kau sanye cawsua minu, jenop pikau beliau sunyi tensap begi rap cebare. Memang yang mintan jaya, memang ia tungtas siasi senggol. Shuza api kejar dua tu jadi tu demarik mian.